subject education center မှာကျူဆိုပါတယ် TPU team ကတော့ grade 12 english unit 3 diet and nutrition သင်ခန်းစာမှာပါဝင်နေ grammar participle phrases ရဲ့ test တွေမှာပါဝင်နေတဲ့သင်ခန်း၅ပုဒ်ကျန်တာလေးကိုစက်ပြီးတော့ပြောသွားမှာဖြစ်ပါတယ်တော့ participle phrases တွေကိုရေးတဲ့အခါမှာ participle phrases တွေကဘလိုနေရာတွေမှာဘယ် participle phrases တွေကိုသုံးမလဲသူရဲ့ရေးဖို့ရည်ရည်ကဘလိုနေနေလဲဆိုတာကိုရှင်းရဘလိုလင်းမှာပြောသွားခဲ့ပြီဖြစ်ပါတယ်အဲ့တော့ကိုဒီမှာ channel 5ဘောက်ကိုဆက်ကြည့်မယ်ဆိုရင် number 6က Joan Westfield Woodbridge and he walked towards the stage to receive the prize ဆိုပြီးတော့ခြားကြောင့်လေးနှစ်ချောင်းဖေးရဲ့နှစ်ခုကိုပေးထားပါဗျာအဲ့တော့သူရဲ့ key number 1အရာပေးထားတဲ့စာကြောင်းတွေကနေပြီးတော့ပထမဖြစ်ရက်ကိုရှာမယ်ဆိုတော့ Joan Westfield Woodbridge ပေါ့နော်ဒီ Joan ကဒီကောင်းရုံမှုနေနဲ့ဖြစ်နေတယ်ပေါ့အဲ့ပြီးတော့မှသူကဒီ sense စမောကိုဒီစုပေါ်ရက်ခံရရှိဖို့အတွက်ရှောက်သွားတယ်လို့ပြောသွားတယ်။ဒါပထမဖြစ်ရက်ဒီဒါကိုယ်ရမှုလေးနဲ့ပြင်နေတာပေါ့။နောက်မှဖြစ်ရက်ကို participle phrase ပြောင်းမယ်ဟုတ်ပြီ။အဲ့တော့ညနေတာပြီးတော့ Westfield ကိုညနေတာပြီးတော့ participle phrase ပြောင်းမယ်။ပြောင်းတဲ့အခါမှာသူကဒီကြောအောင်ကဒီ pride ကောင်းမှုတွေနဲ့ပြည့်နေတယ်ဆိုတာဒီဒါသူရဲ့စိတ်ခံစားမှု feeling ကိုပြောချင်တာပါ။ဒီ feel ဒီ feeling ကိုပြောချင်တာဖြစ်တဲ့အတွက် feeling ကိုပြောမယ်ဆိုရင်ကျတော့သူရဲ့ပထမမိခွန်းထဲမှာပါတာက worst feeling လို့ပါတယ်ပေါ့။အဲ့တော့ပုံမှန်တမ်းဆိုရင်တော့ဒီ worst ကိုဘာဖြစ်ရင်ပြောင်းမယ်ဆိုရင် being ဖြစ်မယ်။အဲ့တော့ being free ဆိုတဲ့ပုံစံလေးဖြစ်ပါတယ်။ဒါပေမဲ့ဒီမှာ feel ဒီ feeling ကိုပြောတာဖြစ်တဲ့အတွက် being ကိုဘာလို့ခင်မလဲဆိုတော့ဖြုတ်ပေးခဲ့ရမယ်နော်။ feel နဲ့ပဲစာရေးမယ်။ battery past participle လေးနဲ့ပဲစပြီးတော့ရေးမယ်။အဲ့တော့ feel would bright ပြီးရင် comma လေးချမယ်။အဲ့တော့ test ထဲမှာကျင်လိုက်တဲ့အခါမှာဒီ second set and မှာလည်း and ကိုဖြုတ်ပြီးတော့ comma လေးချပေးမယ်။ပြီးဒုတိယ subject ရဲ့ဒုတိယဖြစ်ရင်ရဲ့subject ကိုကြည့်လိုက်တဲ့အခါမှာ he ဆိုတာလေးကိုတွေ့မှာအဲ့တော့ဒီ he ဆိုတာဒီနံစာလေးဖြစ်တဲ့အတွက် she ရပထမဖြစ်ရပ်ကိုကြည့်လိုက်တဲ့အခါမှာကြောအောင်ဆိုတာတွေ့မှာအဲ့တော့ he နေရာမှာကြောအောင်ကိုအစားထုတ်ပြီးတော့ရေးမယ်เนาะအဲ့တော့ he ကိုပြန်ထည့်ဆရာမလို့တော့ကိုကျွန်မပြန်ပို့ရေးမယ်။နောက် number 7ကတော့ after he had picked up his coat เนาะသူကသူရဲ့ကိုယ်ရင်းကိုကောက်ယူလိုက်တယ် he slowly went downstairs ပေါ့အထပ်ပေါ်ပြည်လေးဆင်းလာတယ်လို့ပြောထားတယ်။တော့ဒီမှာလည်းပဲပထမဖြစ်ရက်ကိုရှာပြီးတော့မြင်တာမယ်ဆိုတော့ဒီခုတ်အင်းကြီးကိုပစ်ကက်လောက်လိုက်တာကပထမဖြစ်ရက် downstairs ကိုရောက်ဆင်းလာတာကဒုတိယဖြစ်ရက်ပေါ့။နောက်မှဖြစ်ကတက်ကိုမြင်တာမယ်ဆိုတော့ had pick up ပေါ့ဒါလေးကတက်ပြီ။ကဲလာလေးကို participle phrase ပြောင်းမယ်ဆိုတော့သူကဒီခုတ်အင်းကြီးကိုကောက်ယူလို့ပြီးသွားပြီပြုလုပ်လို့ပြီးသွားပြီဖြစ်တဲ့အတွက် having blessed battery လေးကိုတုံးပေးမယ်အဲ့တော့ having pick up ကျန်တာပြန်ကောက်မယ်ဆိုတော့ his go together after ရှေ့ဆုံးမှာပါတဲ့ after ကိုဖြုတ်မယ် comma လေးချပေးမယ်ဒုတိယဖြစ်ရက်က subject ကိုကျင်လိုက်တဲ့အခါမှာ he she ကိုလည်းကျင်လိုက်တဲ့အခါမှာ he ဖြစ်တဲ့အတွက်ဒီမှာတော့ပြောင်းစရာမလိုတော့ဘူးနှစ်ခုစလုံးနံစာလေးဖြစ်တဲ့အတွက် he လေးကိုပဲပြန်ရေးပေးမယ်နောက် number 8က they become fully qualified doctorsAfter they have finished their training လို့ပြောထားတယ်။ဟုတ်ပြီအဲ့ဒါဆိုရင်ပထမဖြစ်ရက်ကိုရှာကြည့်မယ်ဆိုရင် qualified doctors အရေးသွေးပြည်မီတဲ့ဆရာဝန်တွေဖြစ်လာတာရယ်။နောက် training ပြီးဆုံးသွားတာရယ်။ဘယ်ဟာလေးကပထမဖြစ်ရက်လဲဆိုတော့ training ပြီးဆုံးသွားတာ။အဲ့ training ပြီးဆုံးသွားမှသာသူတွေက qualified doctors တွေဖြစ်မှာပေါ့နော်။အဲ့တော့ပထမဖြစ်ရက်ဒီ after ကနေစပြီးတော့ training တွေဖြစ်တယ်။ပထမဖြစ်ရက်ထဲမှာပါတဲ့ have ကိုမြင်တာမျိုးဆိုတော့ have finished have finished လို့ထားမယ်။ပြီးတော့မှ participle phrases တွေကြောင့်ကိုစဉ်းစားကြည့်မယ်ဆိုရင်ဒါက training ကိုပြုလုပ်ပြီးစီးသွားတာ။နောက်ပြီးဆုံးသွားပြီဆိုတဲ့အကြောင်းကိုပြောချင်တာဖြစ်တဲ့အတွက် having blessed have three လို့တုံးပေးမယ်။အဲ့တော့ h e v e have ကို h e v e r n g having ပြောင်းမယ်။နောက် finish ကတော့ပြောင်းစရာမလိုတော့ဘူး they are training comma လေးချမယ်ပေါ့နော်ဒီမှာလဲ second set ဖြစ်တဲ့ after ကိုဖြုတ်ပြီးတော့ comma လေးချပေးမယ်။နောက်ဒုတိယဖြစ်ရက်ရဲ့ subject ကတော့ they ပဲ။အဲ့တော့ပစောတော့ကပထမဖြစ်ရက်ကလည်း they ပဲဆိုတော့ဒီမှာတော့ they ပဲပြန်ရေးမယ်ပြောင်းစရာမလိုဘူး။
they become fully qualified doctors ဆိုပြီးတော့ဖြစ်ပြလို့ရတယ်။နောက်နံပါတ်9က when you do not understand the lessons နောက်သူကသင်ခန်းစာတွေကိုနားမလည်တဲ့အခါမှာ he asked his teacher for help ပေါ့နော်သူရဲ့ဆရာကိုဝန်ကြီးထောက်ဆိုခဲ့တယ်လို့ပြောထားတယ်။ဟုတ်ပြီဒီမှာဆိုရင်လေးပဲပထမဖြစ်ရကသင်ခန်းစာတွေကိုနားမလည်ဒီမှာအကူအညီတောင်းပါတော့တင်ကန်းစာရင်းနားမလည်ဘူးဆိုတာဒီပထမအဖြစ်ရဲ့တော့ that comment နဲ့ဆိုတော့ do not understand တော့သူကဒါအငင်းလေးပါပါနေတယ်။ဟုတ်ပြီအဲ့တော့ဒီတင်ကန်းစာရင်းကိုနားမလည်ချင်ဘူးပြောပါတော့ဒါဒီပြီးစီးသွားတာလည်းမဟုတ်ဘူး။နောက်ခံရတာလည်းမဟုတ်ဘူး။သူက he ကတင်ကန်းစာကိုနားမလည်ပါတော့ he နားမလည်တဲ့အကြောင်းကိုပြောချင်တာဖြစ်တဲ့အတွက် buffer ng ကိုသုံးမယ်။အဲ့ဒီမှာ tip ကိုတော့ဖြုတ်ခဲ့မယ် not ကိုတော့ဖြုတ်ခဲ့လို့မရဘူးပေါ့နော် not understanding နားမလည်ဘူးဆိုတဲ့အထိပ္ပယ်လေးပေါ်အောင်လို့ no လေးကို no လေးကိုတော့ပြန်ရေးပေးမယ် not understanding ပေါ့နော်ဒါပြီးတော့ပထမဖြစ်ရပ်ကိုပြန်ကိုမယ်ဆိုတော့ the lessons စကားစကားကိုဖြုတ်မယ်ဆိုတော့ one ကိုဖြုတ်မယ် comma လေးချပေးမယ်နောက်ဒုတိယဖြစ်ရပ်မှာ second နဲ့ပြန်ဆမယ်ဆိုတော့ he ပဲနော် one ရဲ့နောက်ကလည်း he ပဲနောက်ဆက်သွားပထမဖြစ်ရက်က subject ကလည်း he ပဲဖြစ်တဲ့အတွက်မပြောင်းဘူး he ပဲပြန်ရေးမယ်နောက် have not understanding the lesson he asked his teacher for help ဆိုပြီးတော့ဒါဝါကြလေးကိုစက်ပေးတာဖြစ်သွားမယ်နောက်နံပါတ်10က when she realized that she had left her ticket she went back home ဆိုပြီးတော့ပေးထားတယ်အဲ့တစားကြောင့်လေးမှာဆိုရင်သူကဒီဝါကျကလည်းနည်းနည်းရှိတယ်ဖတ်ကြည့်လိုက်တဲ့အခါမှာ buff လေးတွေလည်းပါတဲ့အတွက် buff ကိုတိကျစဉ်းစားပြီးတော့မှညင်တာပေးရမယ်။ဒီမှာဆိုရင် realize ကလည်း buff ပဲ။ now had left ကလည်း buff ပဲ။ went ကလည်း buff ပဲ။အဲ့တော့ဒီ buff ထဲမှာဝါကျရဲ့ပထမဖြစ်ရရဲ့ main buff ဒီပါလဲဆိုတော့ realize ပေါ့နော်သိရှိခဲ့တယ်။ဟိုနောက်က had left ကကျတော့သူကဒီthat ဆိုတာလေးနဲ့ဆိုင်တယ်ဒါ object စကားဆိုရင်အဲမှာပါဝင်မယ် buff လေးပေါ့နော်အဲ့တော့ဒီ head left ကိုတောက်ပြီးတော့မြင်တာပြလို့မရဘူးသူဒီ watch ပထမဖြစ်ရရဲ့ main buff မဟုတ်ဘူးပေါ့နော်အဲ့တော့ကျတော့ပထမဖြစ်ရရဲ့ main buff က realize ပေါ့အဲ့ဒီ realize ကို participle ပြောင်းမယ်ဆိုတော့စဉ်းစားကြည့်မယ်ဟာသူမကတဲ့သူမရဲ့လက်မှတ်တွေကျန်နေခဲ့တာကို realize တိလိုက်ရတယ်အဲ့တော့လက်မှတ်တွေကျန်နေခဲ့တာ ticket တွေကျန်နေခဲ့တာကိုတိလိုက်တယ်ဒီတိလိုက်ကြောင်းကိုပြောခြင်းနဲ့အတွက် buffer ng ကိုရေးမယ်ဒါကြောင့် realize ရဲ့ buffer ng က realizing ပေါ့နော်ပြီးတော့ပထမဖြစ်ရပ်ကိုအကုန်ကုန်မဲ့ဆိုတော့ that she had left her ticket ပြီးရင်ဘာလေးချမ်းလဲလဲ comma လေးချပေးမယ်ဒါဆို second set ဖြစ်တဲ့ one ကိုဖြုတ်ပြီးတော့ comma လေးချပေးရမယ် now ဒုတိယဖြစ်ရပ်ကိုအကုန်ပြန်ကူရမယ်ရေးတဲ့အခါမှာဒီတစ်ချက် subject လေးကိုသတိထားမယ်အဲ့တော့ဒီမှာဒုတိယဖြစ်ရပ်က subject ကလည်းရှိပဲပထမဖြစ်ရပ်ကလည်း subject ကလည်းရှိပဲဖြစ်တဲ့အတွက်ဒီမှာတော့ရှိကိုပြောင်းစရာမလိုတော့ဘူးပေါ့နော်အဲ့တော့ဒီမှာကနံပါတ်6လေးရတော့ star လေးနေနဲ့ပြထားမယ် feeling လေးကိုပြောချင်တဲ့အခါမှာ b ဆိုရင်ရာမလိုတော့ဘူးเนาะတကယ်ဆို b မိပါမှာအဲ့တော့ b ရေးစရာမလိုတော့လည်းနဲ့ battery လေးရနေပဲစပြီးတော့ပြင်ရှင်းပေးမယ်နောက် comma ရဲ့နောက်က subject တရားနန်းစားနေဖြစ်နေမယ်ရှိရ subject ကနန်းနေဖြစ်နေမယ်ဆိုရင်တော့ဒီနန်းစားရရဲ့နေရာမှာနောက်နေစားထုတ်မယ်နံပါတ်6လို့ပုံစံမျိုးပေါ့เนาะသူကနောက်လို့လည်းခေါ်တယ်အဲ့တော့လည်းခေါ်လေနန်းလည်းလည်းခေါ်တယ်ပေါ့နော်ဒီလိုမျိုးနာမည်လေးတွေပါရင်နာမည်လေးတွေအစားထုတ်ပြီးတော့ရေးပြရမှာဖြစ်ပါတယ် but ဒီ video လေးမှာတော့ participle phrases တွေရဲ့အကြောင်းသင်ခန်းစာစေဖို့စလုံးကိုပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒီ grammar လေးတွေကို pattern လေးတွေနောက်သူ့ရဲ့ key လေးနဲ့အစင်ဖတ်ပြီးတော့မှတခြားတဆင်ချင်းစီလေးတွေပြန်ပြီးတော့မှတ်သားသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်